ကျွန်တော်တို့ရဲ့ aim ဆိုတာရာသက်ပဲ freestyle ပြည်သက်ပဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီကနေ့မှာဆိုလို့ရှိရင်လည်း aim ဆိုတာရာသက်ပဲ season 1ရဲ့ winner ဖြစ်ခဲ့တဲ့အောင်ထက်နဲ့အတူတူရှိနေပါသေးတယ်ခင်ဗျာအားလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါကျွန်တော်တို့ဒီကနေ့မှာဆိုလို့ရှိရင်တော့အဲပြီးခဲ့တဲ့တစ်ပိုင်းတော့ကသူ့ရဲ့အိမ်ကိုတွားရောက်ပြီးတော့ဒီ aim ဆိုတာ season 1ပေါ့နော်ရာသက်ပဲ season 1ရှင်ပြန်နေချိန်တွင်းမှာဖြစ်ရခဲ့တဲ့အကြောင်းလေးတွေနောက်ပြီးတော့ငယ်ငယ်တုန်းကစိုးခဲ့တဲ့အကြောင်းတွေကိုကျွန်တော်မေးမြန်းခဲ့ပါတယ်နော်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်မလုပ်ကြမယ်ဒီနေ့ကတော့ကျွန်တော်ဒီနေ့ကျွန်တော်ရဲ့ single CD လေးတွေပေါ့နော်အာ recording ပေါ့နော် recording ဒီဘက်အထဲမှာတော့အရင်အရေးကြီးတဲ့ပုံစံရှိတယ်အဲ့တော့ကျွန်တော်ခွေကိုတိခတ်ပေးမဲ့ player တွေဆရာတွေပေါ့နော်ဟုတ်ကဲ့သူတို့နဲ့သူတို့နဲ့မိတ်ဆက်ပေးခြင်းတယ်โอเคပါဒါဆိုလို့ရှိရင်ကျွန်တော်ပရိသတ်တွေအားလုံးကဒီနေ့မှာအောင်ထက်သူပထမအဦးဆုံး series လာပေါ့နော်ပြုလုပ်နေတဲ့ပြင်ဆင်နေတဲ့အကြောင်းအရာတွေကိုတွေ့မြင်ရမယ်နောက်ပြီးတော့သူမိတ်ဆက်ပေးမဲ့သူတွေဘယ်လိုတွေဖြစ်မလဲဆိုတာကျွန်တော်တို့ကြည့်ရအောင်ဗျာနော်ပြည်သူများခင်ဗျာအခုဆိုလို့ရှိရင်တော့စောစောအောင်ထက်ပြောခဲ့သလိုပဲဒီမှာလူတွေလည်းအားလုံးဆုံနေပြီဆိုတော့သူ့ရဲ့အရေးကြီးပုံကိုဒီဘယ်သူဖြစ်မလဲဆိုတာအောင်ထက်ကိုယ်တိုင်ပဲမိတ်ဆက်ပေးပါဦးဟုတ်ကဲ့မင်္ဂလာပါကျွန်တော်ရဲ့ single ခွေလေးမှာစီစဉ်တာပြည့်နဲ့ဝိုင်းဝန်းကူညီပေးကြမယ်ကျွန်တော်ရဲ့ player နဲ့မိတ်ဆက်ပေးပါရစေအဲကျွန်တော်ရဲ့ညီကိုလိုနေရတဲ့လီဂီတာဆရာကိုအောင်သူပါကိုအောင်သူအားလုံးသိပြီသားကျွန်တော်ရဲ့ဆရာစောခုဆယ်ကျွန်တော်ဆရာစောခုဆယ်ကကျွန်တော်ရဲ့အခွေလေးမှာသူက base တိခတ်ပေးမှာပါဟုတ်ကဲ့ပါအဲ့တော့ drummer ကိုကျော်စင်ဟုတ်ကိုကျော်စင်ကလည်းကျွန်တော်ရဲ့ခွေလေးပါကိုကြီးတိခတ်ပေးဖို့သူ့လည်းဖိတ်ထားတာပါနော်ဟုတ်မင်းပါဒါတော့ကိုဝေးမဲဝေးမဲဒီ list ရွေး engineer ပါနော်ဟုတ်ကဲ့ပြီးတော့နောက်တစ်ယောက်မိတ်ဆက်ပေးဖို့ရှိတယ်အဲ့ဒါkeyboard ကတော့ကိုစရာမင်းဟုတ်ကိုစရာမင်းကဒီနေ့တခြားသူအရေးကြီးတဲ့တခြားကြိုက်ကူရေးရှိနေတဲ့အတွက်ကြောင့်ဒီနေ့လေးတော့သူမလာနိုင်ဘူးခါတိုင်းတော့သူအများနဲ့ပါလဲရှိတယ်အဲကိုစရာမင်းကလည်းကျွန်တော်ဒီခွေလေးမှာသူ keyboard တီးပေးမှာပါဟုတ်ဟုတ်အဲဒီတတောပါဒီမှာဒါကိုအောင်သူ့ရဲ့သားကြီးကိုအောင်သူ့ရဲ့သားကြီး drama တီးပါချိန်မှာကျဲဝင်ဖြစ်လာမယ်သူဟုတ်ကဲ့လက်ငယ်မင်းငယ်စားဖြစ်လာမယ်သူဝင်တည်ရသူဝင်တည်ရသူကြီးနေကောင်းကောင်းတွဲတည်နေတယ်သူကဟုတ်ကဲ့အဲ့ဒါဒီနေ့လူတွေလည်းစုံနေကြပြီဆိုတော့အခုတို့ဟိုဘိုင်းများလို့ပို့တဲ့စီစဉ်ထားလည်းမသိဒီနေ့ကကျွန်တော်တို့က recording ဆိုတော့သချင်းသိမ်းမှာပေါ့နော်သချင်းသိတဲ့ဒီနေ့သိမ်းဖို့ရှိတယ်တိုင်နေပြီးတော့အားလုံးတိုင်နေပြီးတော့ဟုတ်ကဲ့ဒါဘယ်နှဘုတ်မြောက်လဲပြောပြလိုက်ဒါတော့7ဘုတ်မြောက်ပေါ့နော်7ဘုတ်မြောက်7ဘုတ်မြောက်ဒီမှာကိုဘုတ်က harmony studio မှာ body တော့တည်ထားပြီးပါဟုတ်ကဲ့ဗျာဟုတ်ဒါ7ဘုတ်မြောက်တော့ကျွန်တော်ဟိုခေးရောက်နေလို့ပြောလို့ရအောင်နော်โอเคဒါဆိုလို့ရှိရင်ဟိုဒါမှာဆရာလဲ base ဝင်ပြီးမယ်ဆိုတော့ band name ကိုဘယ်လိုမျိုးလုပ်ထားလဲပြီးတော့အခုအနေနဲ့ဟိုဘယ်လိုဖွဲ့စည်းထားလဲပေါ့music band ကတော့ကိုအောင်သူရဲ့ကိုပိုင်ဟိုသူဖွဲ့ထားတဲ့ name ပေါ့နော်သူဟွာသူရဲ့ music band name ပဲ lucky hand ဟုတ် lucky hand music bandအဲ့ကဲ music band name နဲ့ပဲကျွန်တော်အခုမှာဆက်ပါဟုတ်ကဲ့ပါဟုတ်ဒါဆိုလို့ရှိရင်ကျွန်တော်ပရိသတ်တွေအားလုံးလည်းတွေ့မြင်ခဲ့ရတဲ့အတိုင်းပါပဲအောင်ဆက်ပြောဆိုပဲဒီနေ့မှာဆိုလို့ရှိရင်သူ့ရဲ့ပထမဆုံး series ဆိုတော့သူချင်းနေတိုက်တော့မှာဖြစ်ပါတယ်ဒါပထမဆုံးတော့မဟုတ်ပါဘူးအစောပိုင်းမှာဆိုလို့ရှိရင်ကိုဘိုးလောတိုက်ပြီးသွားပြီဆိုတော့ဆယ်ဘုံမြောက်ဒီနေ့မှာသချင်းတွင်းတော့မှာဖြစ်ပါတယ်ပရိသတ်တွေအားလုံးကကျွန်တော်တို့ရဲ့အစီအစဉ်ကိုဆက်လိုက်ပြီးတော့တည်ရှိပါမယ်ကျွန်တော်